မြန်မာပြည်မှာနိုင်ငံရေးအပြောင်းအလဲတွေရှိလာတာနဲ့အတူထိုင်းနိုင်ငံရောက်လေပင်ရှိကျေးခွင်ပတ်ကရင်အမျိုးသမီးတချို့သူတို့မွေးရမြေကိုပြန်လာတဲ့သတင်းကိုတော့ခွန်ပါတာတင်ဆက်ထားပါတယ်ရှင်ထိုင်းနိုင်ငံချင်းမိုင်မြို့အနီးမဲရင်ခရိုင်ကနိုင်ငံခြားသားခရီးသွားလုပ်ငန်းတွေမှာရောက်ရှိနေတဲ့လေပင်ကြေးကွင်းပကရယာအမျိုးသမီးတချို့ဟာအခုဆိုရင်သူတို့ရဲ့မွေးရမြေဖြစ်တဲ့ကရယာပြည်နယ်ကဘန်ပက်ကြေးရွာကိုပြန်လာနေကြပြီဖြစ်ပါတယ်။မိသားစုကိုခုလောက်ဟာပြီးခဲ့တဲ့နှစ်ကုန်လောက်ကစပြီးဒေသတွင်းနိုင်ငံရေးအပြောင်းအလဲတွေရှိလာတာနဲ့မိသားစုတွေကိုအနီးကပြည့်စုံနိုင်အောင်ပြန်လာကြတာလို့ဆိုပါတယ်။အကွာရထရမိုက်လဲကြောင့်အူနူတဲ့ကျမကတလားပိုင်းလောက်ကမှပြန်လာတာပါဒီမှာနဲ့ထိုင်းကတော့ကွာတာပေါ့ဒီမှာတော့မီးတွေရေတွေမရှိသေးဘူးဒါပေမဲ့သူများတိုင်းပြည်မှာသွားနေရတယ်ဆိုတာကကိုယ့်ရွာမှာနေတယ်လို့မျိုးတော့မဟုတ်ပါဘူးဒီမှာကအိမ်နဲ့ရွာနဲ့ပြီးတော့ကလေးတွေကလည်းဒီမှာပဲရှိတာဆိုတော့သူတို့ကြောင်းသွားကြောင်းလာနေတာကိုအနီးကကြည့်ရှုလို့ရတာပေါ့ရှင်သူတို့တွေဟာထိုင်းနိုင်ငံမှာနှစ်အတန်ကြာနေထိုင်တာခဲ့ကြပြီးဆေးရောင်းတဲ့လုပ်ငန်းတွေလုပ်နေကြတာပါအခုလဲပံပက်ကြီးရွာအဝင်လမ်းမှာဆန်ခန်းတွေဖွင့်ပြီးဈေးရောက်နေကြပါတယ်။ဒီနေရာကိုပြီးခဲ့တဲ့နှစ်ဇန်နဝါရီလကစတင်ဖွင့်လှစ်တာဖြစ်ပြီးဈေးဆန်ခန်းပေါင်း73ခန်းလောက်ရှိပါတယ်။ဒါပေမဲ့ဒီနေရာကိုထိုင်းကပြန်လာတဲ့သူတွေပဲရှိနေတာမဟုတ်ပါဘူး။အနည်းနာကကြေးကွင်းပါသူတွေလည်းလာရောက်နေထိုင်ဈေးရောက်နေကြပါတယ်။ Get back home bring here come be well ။ကျမဒီမှာနေရကြပါပြီ။ရွာကဒီမှာပဲလေ။ပြောတာမပြောတာကတော့စိတ်ထဲမှာမရှိတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါကကို့အိမ်ကို့ရွာပဲလေသူများတိုင်းပြည်ကိုသွားမယ်ဆိုရင်လဲမပုံတွင်မရှိရင်တော့ကို့အတွက်အခက်အခဲတွေဖြစ်နိုင်ပါတယ်ဒီမှာတော့သူတို့လှုပ်ထားတဲ့အယုတ်တွေနဲ့လက်ရက်အထည်တွေကိုရောင်းနေကြတာပါလာရောက်တဲ့ဧည့်သည်တွေကတော့သူတို့ရဲ့အဝတ်အထည်တွေဒါမှမဟုတ်သူတို့အယုတ်တွေဝယ်သွားမယ်ဆိုရင်တော့သူတို့အတွက်တရက်တာဝင်ငွေပဲဖြစ်ပါတယ်သူတို့တွေကတော့ဒီနေရာမှာပဲအိတ်ဒီနေရာမှာပဲဈေးရောက်နေကြတာပါလူအရင်တော့ရွာကိုပြန်သွားကြပါတယ်ဒါပေမဲ့ဒီနေရာဟာလူသိနေနေသေးတယ်လို့နာမည်နဲ့အတိအကျပေးထားတာမျိုးမရှိသေးပါဘူး။ဒီပွားရေးလုံးဝအဆင်မပြေတဲ့ဂျေပတ်အမျိုးသမီးတွေအတွက်ရည်ရွယ်ပြီးတော့ဖွင့်ပေးတာပေါ့။အဲဂျေပတ်မျိုးသမီးတိုင်းကဒီမှာလာနေလို့ရတယ်လို့အဲ့လိုမျိုးပြောရှင်တယ်။နောက်ပြီးတော့ထိုင်းမှာရောက်နေတဲ့အမျိုးသမီးတွေလည်းပြန်လာကြပါလို့ပြောရှင်တယ်။ဘယ်လိုပြောမလဲကိုအိုးကိုအိမ်လောက်ဘယ်တော့မှမပြောရှင်နိုင်ဘူးဆိုတာလေ။အဲ့လိုမျိုးပြောပြရင်းနဲ့ဒီမှာပြန်လာစီရှင်ကြတယ်ပေါ့နော်။ဒီနေရာကိုပါမလာပိုင်းမှာတော့ဝင်လာတဲ့နိုင်ငံခြားသားတွေကိုငွေကြေးကောက်ခံတာတွေရှိခဲ့ပေမဲ့နောက်ပိုင်းမှာတော့မကောက်တော့ဘူးလို့ပြောပါတယ်။အနာပိုင်းတွေရဲ့လာရောက်စစ်ဆေးဟန်တာတွေလည်းကြုံခဲ့ရပါတယ်။အကယ်လို့အစိုးရကအလားတူဒီလိုနေရာမျိုးဖန်တီးပေးမယ်ဆိုရင်တော့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့ကရန်ကြေးကွင်းပအမျိုးသမီးတွေအားလုံးအင်ပြန်လာကြမယ်ဆိုတာတော့အသေချာပါပဲ။ကျွန်တော်ခွန်ပါတာပါ။